ကျွန်တော်တို့ရတာကမင်းခေတော့လိမ့်မယ်နော်။ငါအယူမဟုတ်ဘူး။ခေမကောင်းလို့ယူကြင်အောင်ဆောင်နေတာ။ဒါဆိုခင်ဗျာရဲလား။နော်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 ။အားတမ။ဟုတ်ကဲ့။ဒါတဲကျဲဇကားကရကူးတဲ့ချိန်နဲ့တော်တော်ပြတ်သားတဲ့အချိန်ကတိတ်အကွာကြီးမဟုတ်ပါဘူး။ဆိုတော့ စိတ်ထဲမှာဟိုကားလိုက်တာမနေ့တနေ့မှာရိုက်လို့ရိုက်ပြီးသွားတယ်လို့ပဲခံစားရပါတယ်ဆိုတော့ရိုက်ကူးတဲ့အချိန်တော့အရန်လဲကျွန်တော်တို့ပင်မမက်ရိုက်ထားတယ်လူပညာကြီးကိုမောင်းမှားတွေဒီတဲကျရုပ်ရှင်ကားကြီးကိုပင်မမက်ခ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 က်ဟာလားနေရောညာရောရိုက်ခဲ့ရပါတယ်ပေါင်ဝင်တဲ့အိုက်တာတွေအားလုံးဟာဟာလားတသွေးတဲ့တသားတဲ့စူးစူးစီးစီးတိုင်တိုင်မင်းမင်းနဲ့ရိုက်တာကိုစတီရဲ့ညွန်က
给点吧。哇，这里家伙的爷们在搞那八大标都流进来，因为我啥帮咱的都标标嘞，那如果叫都要谁在帮咱呀？不呢？对，卡瑞达我卡瑞达 develop 了点钱嘛，就那如果的。路的要细，的路的要嘛细的也不，细的也是木梳子嘛，都啊，哦，打工的来的木梳嘛好不，都啊，那么有，哦，多的当然嘛细的，下巴的，对乌对铺的，那不就的，得宽慢的不呢，啊，的高了的，偏的吧的不，那么有的哦，都啊，啊的，哎，那么对乌对铺哦都。在下坡的木梳子要来撇的啵，那比如 brighter 色的细的，在月龙湖都啊，故意进来色的那边，都啊，地少它的色的半线撇的卡家了，另外呗，都是有啵，要来的的，哎，明明比欧苏要来的起码都故意啵啵喏，啊，故意啵都来看别来的啵，所以，撇的撇撇的啊，罗在用啵要来进家嘛，不得个季节进来，我说地家里啊。ကျွန်တော်တို့ adventure ဆိုပေမဲ့ suspend ဆန်နေနောက်ပြီးတော့ဟိုနည်းနည်းလေးဟိုပြိတ္တပြိတ္တအတွက်ကိုပေါ့နော်အများကြီးစဉ်းစားပြီးတော့ဟိုရိုက်ကူးထားတဲ့ဇာတ်လမ်းတစ်ခုလည်းဖြစ်ပါတယ်ဟုတ်ဒီတဲကျဲရုပ်ရှင်ကားကြီးကိုရိုက်တဲ့အချိန်မှာကျွန်တော်တို့စီစီနေရာလေးဇာတ်လမ်းကျင်းလေးကျွန်တော်တို့ရပါတယ်ရတဲ့အခါကျတော့ကိုနေမြောင်းဒီနေရာမှာဒီဇာတ်ဝန်ကမှာတရုပ်ဆောင်မယ်ဆိုတာကိုကျွန်တော်တည်လဲရတဲ့အချိန်မှာကျွန်တော်အကောင်းဆုံးတရုပ်ဆောင်နိုင်အောင်ကျွန်တော်ဘက်ကလိုအပ်ပစ္စည်းအဝတ်အစားပေါ့နော်လိုအပ်ပစ္စည်းတွေအသုံးဆောင်ပစ္စည်းတွေပြည့်စုံအောင်ကျွန်တော်ရှားပါတယ်စုဆောင်ရပါတယ်ကြုံတွေ့ရတဲ့အခက်အခဲတွေကတော့ကျွန်တော်တို့က location ကိုအဓိကပေါ့နော်ကျွန်တော်တို့ဒီ adventure ဖြစ်တဲ့ခါကျတော့နည်းနည်းတော့နဲ့တဲ့အထဲတော့နဲ့တဲ့ပုံစံမျိုးတွေဖြစ်အောင်ဆိုပြီးတော့ကျွန်တော်တို့ location တွေကိုကျွန်တော်တို့ဝေးလန်လန်နေကျွန်တော်တို့ရှာဖွေရတယ်နောက်ပြီးတော့ခက်ခဲတွေကျွန်တော်တို့ဟိုတွားရောက်ပြီးတော့ရိုက်ကူးထားရတယ်ဆိုတော့ဒါတွေကတော့အမှတ်တရဖြစ်တယ်ပေါ့ဟိုခရီးနည်းနည်းကျန်းတဲ့ဟိုတောင်တက်တောင်ဆင်းတွေကိုအဲ့လိုမျိုးခြေချင်းလျှောက်ပြီးတော့တွားခဲ့ရတဲ့အဲဟိုစီးနေလည်းရှိတယ်တကယ်ရိုက်တဲ့အချိန်မှာလည်းတကယ်ရောက်သွားတဲ့အချိန်မှာကျွန်တော်တို့ကလိုချင်တဲ့ location တွေကိုမြင်ရတဲ့အချိန်မှာလည်းတကယ်အမောပြေသွားလောက်အောင်ထီကိုပေါ့နော်ကျွန်တော်တို့အတွက်ဒီဆက်ဆောင်မှုရှိတဲ့ location တွေလည်းဖြစ်ပါတယ်အဲဒါကြောင့်မလို့ဒီကားကိုရိုက်ကူးတဲ့အချိန်မှာတော့နောက်ပြီးရိုက်ကူးနေတဲ့အချိန်အတွင်းမှာပါပေါ့နော်ကျွန်တော်တို့ကဟိုအမားနည်းနည်းနဲ့နောက်ပြီးတော့အန်ရယ်တိတ်မဖြစ်ပဲနဲ့ပေါ့နော်ကျွန်တော်တို့ကဟိုပြီးစီအောင်ရိုက်ကူးနိုင်ခဲ့တယ်ပေါ့ဟုတ်ဟိုရင်ထဲမှာကိုစီရှိတဲ့အမှုပညာဝန်းစာတွေနဲ့အစွမ်းကုန်ထုတ်ပြီးတော့စူးစမ်းတင်ဆက်ထားတဲ့ကားတကားလည်းဖြစ်တယ်ไดดาสตรีด้วยมิตรอ่ะแลเป็นมั่นๆเนี่ยหละโอ้มะเนกอญาอ๋อไนซีนี่บาเราတို့အပင်မှန်းခံပြီးတော့ရိုက်ခဲ့ရတယ်မိုးရင်းကြီးမှာရိုက်တဲ့အတွက်ကိုကျွန်တော်တို့တောင်ပေါ်တွေတက်ရတယ်ရှိုးလဲဝင်ရတယ်လမ်းတွေချောနေတယ်တချို့ဆိုရင်အနာရရတွေရပါတယ်ကျွန်တော်အရှင်လမ်းနေမှာကြတော့တော့ရင်လန်းနေတာဆက်ပြီးတော့ fighting ထိုးတဲ့ခံဒါမှတ်မှတ်ရရတွေထွေလာတဲ့မှာလည်းပါတယ်ဗောနော်အဲအဲ့လိုခံလိုက်တဲ့အချိန်လို့ねအဲ့လိုမျိုးဂျုံပြန်ပြီးတော့ပြန်ထပြီးတော့သူပြန် fight တဲ့ဟာဗောဆိုတော့အဓိကတော့ဗာလဲဆိုတော့သူတို့တဲမှာလည်းဒီလိုမျိုးဟိုဒီလိုမျိုးဗောနော်မိန်ကလေးပဲမဲ့ဗောနော်တကယ်အစွမ်းထက်တယ်နောက်ပြီးတော့ဒီလိုမျိုးယောက်ျားတစ်ယောက်နဲ့ရှင်ပြီးတော့
어 알람요 파이나인의 예진이 시리에 소래하고다 뼈라이다고 보면 하면 ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ကနည်းနည်းလေးပေါ့เนาะမင်္ဂလိဖြစ်နေတော့ဟိုအရက်တွေပါတွေကမမျှတဲ့ခါကြတော့သူဖိုက်ရတာအခက်ခဲနည်းနည်းလေးရှိတယ်ဒါပေမဲ့လည်းဒရိုက်တာကမဖြစ်ဖြစ်အောင်ပေါ့เนาะဒါဟိုကျွန်တော်ကဟိုကောင်းဆုံးဖြစ်အောင်ရိုက်ကူးထားတယ်ပေါ့ဆိုတော့ဟိုအရင်လက်ကနည်းနည်းလေးဒီ ဒီထဲမှာဆိုနန်းကင်းစီရတော့တခြားလူအကုန်ပါတယ်ပေါ့နော်သူတို့ရေရလည်းဒီကားမှာအဲသူတို့မလုပ်ဘူးသေးတဲ့ဟိုစွန့်စားထားတဲ့ဇာဝင်ခိုင်းနေအများကြီးပါပါတယ်ဆိုတော့အဒ်ဗန်ချာဆိုအဒ်ဗန်ချာအရောက်ပေါ့နော်သူတို့ကျွန်တော်ထင်တယ်ဒရိုက်တာကနင်တို့ပင်မမယ်ပေါ့နင်တို့ဟိုရိုက်မယ်ဆိုရင်တော့ပင်မမယ်ဆိုတော့သူတို့လည်းတကယ်ကိုဒီလိုဇာကားမျိုးဟိုရိုက်ချင်တဲ့အတွက်ကြောင့်မလို့ဒါသူတို့
ပရိသတ်ကိုတကယ်လဲချက်ပြီးတော့သူတို့လောက်ပြခြင်းနဲ့အတွက်ကြောင့်မလို့ဒါဒီကားအောင်မြင်တဲ့ပြီးဆုံးခဲ့တယ်လို့လည်းကျွန်တော်မြင်ပါတယ်ဗျဟိုကျွန်တော်အတွက်အမတ်တရားဆိုတာတော့ဟိုဟိုဘောနော်ဟိုခြေတော့ကိုဟလာဟိုကြောက်ွယ်မိပြီးတော့နေတို့မင်းသားနေတို့ကဆွဲတင်လိုက်တဲ့အချိန်မှာဟိုပရမတော်ဇောက်ထူးဟိုဇောက်ထူးဘောနော်အဲ့မှာကျွန်တော်ရဲ့ ဟိုဂျာမားကြီးခနာကိုဂျာမားကြီးပေါ့နော်ကျွန်တော်ခါရောခြေတော်တစ်ဖက်ကလည်းမကောင်းဘူးဆိုတော့ဟိုအရန်ကြီးဟိုဟိုဟဲ့ပက်ပက်တော့မလုံနိုင်ခဲ့ဘူးပြင်မြင်ပေါ့နော်ဒါမဲ့အကောင်းဆုံးဖြစ်အောင်တော့ဟိုကိုစတီကိုတင်ပြတဲ့အချိန်မှာဒါရိုက်တာကိုစတီကလည်းဟောအကိုဒါဆိုရင်တော့ရတယ်ကျွန်တော်အကောင်းဆုံးဖြစ်အောင်တော့ဟိုအတူလေးပဲပေါ့နော်ဒီလိုခြေတော်ကိုကြိုးမိလိုက်တယ်ဟုံးဆိုဆွဲတ
နဲ့ဆွဲတင်ပြီးတော့ဆွဲပြေးတဲ့ဟာမျိုးရရမဲ့ဟာကိုဟိုကျွန်တော်အဲ့နေရာမှာကျမ်းမာရေးကြောင့်မလုံနိုင်ခဲ့ဘူးပေါ့ဒါမဲ့ဒီအတူလေးမှလည်းဟလာကတ်အတူလေးမှလည်းစင်းအတူလေးမှလည်းအကောင်းဆုံးဖြစ်အောင်ကျွန်တော်ကြိုးစားခဲ့ပါတယ်ကျွန်တော်သုံးထားတဲ့စကလုံးလေးဒါမဲ့စမ်းတော့မစမ်းပါဘူးအဲ့စကလုံးကလူတိုင်းနှုတ်ပြမှာတော်များများပြောနေကြစကားလေးပါတော့တဲ့ခမားရဲလာတယ်နို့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 ငါရဲမဟုတ်ဘူးလေခင်မကောင်းလို့ယူခြင်းအောင်ဆောင်နေတာအဲ့ဒီစကားလုံးကဒီဇဝင်ကန်လေးကအရင်အရေးကြီးတဲ့စကားလုံးတစ်လုံးပါတော့ဒီတကျက်ရုပ်ရှင်ကားကြီးကိုလာကြည့်တဲ့အချိန်မှာအဲ့ဒီစကားလုံးကဘာကြောင့်ဖြစ်သွားတာလေဆိုတာသိလိမ့်မယ်လို့ကျွန်တော်ထင်ပါတယ်ကျွန်တော်လူတယောက်ကိုတတ်လိုက်တဲ့အချိန်မှာကျွန်တော်ရင်ထဲမှာဆူဆောင်းထားတဲ့အမှုပညာဝန်းစားပေါ့နော်တနက်နေ့ပြစ်လိုက်တဲ့ဆက်ချိုးတဲ့ item ဆက်လုပ်တာဒါတွေကတော့တိတ်ပြီးတော့မဆန်းလာသလိုကျွန်တော်လည်းဇာဝန်ကန်အတွက်ပြီးပြင်းအောင်စူးစမ်းပြီးတရားဆောင်အောင်ပါတယ်အဓိကတော့ကျွန်တော်တို့ကဒီအဲတင်းဝါလ်မိဖို့လိုတယ်ပေါ့နော်ဆိုခရီးတစ်ခုကိုအတူသွားကြည့်တဲ့အချိန်မှာကျွန်တော်တို့ကတယောက်ကိုတယောက်ကဥမာဖြင့်အာကုညီဖေးမှပြီးတော့ပဲကျွန်တော်တို့သွားရမှာပဲဟိုဟို तू မလိုက်နိုင်တော့ဘူးဆိုရင် तू ကြံခဲ့ငါလိုရခရီးကိုဆက်သွားမယ်ဆိုတာမျိုးလို့လုပ်လို့မရဘူးပေါ့။ဘာရောက်နေတဲ့လူတယောက်ကိုဒီတိုင်းထားခဲ့မယ်ဆိုရင်ဘယ်လူဆမ်းပါမလဲ။ကဲတင်ရမှာပဲလူသားချင်းချင်းရှိပါတယ်အဓိကတော့ကျွန်တော်တို့ဟိုမြန်မာပြည်မှာကျွန်တော်တို့ကဒီတချို့နိုင်ငံသားတွေကကြတော့ကျွန်တော်နေရာတိုင်းမှာပေါ့နော်ဟိုမြေမျိုးဆိုလဲမြေမျိုးအရောက်အာကျွန်တော်တို့ဒီရှမ်းပြည်ဆိုလဲရှမ်းပြည်အရောက်ပေါ့နော်အာညာဆိုလဲညာအရောက်ပေါ့မျိုးစုံပေါ့ကျွန်တော်တို့ကအာတကယ်ဟို adventure ဆန်တဲ့ location နေနောက်ပြီးတော့တကယ်တဘောပတ်ဝန်းကျင်ရှိနေသေးတဲ့အချိန်ဟိုနိုင်ငံကြီးတဲ့နိုင်ငံတွေဖြစ်တဲ့အခါကျတော့ဒီလိုဟိုနေရာမျိုးတွေကိုရုပ်ရှင်ထဲမှာအာတကယ်ကိုပေါ့နော်ဟိုတော်ရဲတောင်လေးကိုတကယ်ရောက်သွားပြီးတော့မှဒီစိတ်ခံစားမှုကတကယ်ကိုတော်ရဲမှာကျွန်တော်တို့ဖြစ်ပြတဲ့အဖြစ်ပြက်ကိုပဲရိုက်ထားရတာကြတော့ရုပ်ရှင်ကြည့်တဲ့ပရိသတ်လည်းတကယ်ကိုကျွန်တော်တို့ခေါ်သွားတဲ့တော်နယ်ကြီးတွေကိုရောက်သွားမှာပါလို့ပြောချင်ပါတယ်ဟာအများကြီးပါမြန်မာနိုင်ငံမှာ
ตั้วลุรองกုံมาหมดတော့အရန်လှပတဲ့နေရာတွေလည်းအများကြီးရှိပါတယ်ဟာလာအရန်ဟိုသူများနိုင်ငံနေနဲ့မတူတဲ့လှပတရားတွေကျွန်တော်တို့မြန်မာမှာရှိတယ်ဆိုတာကိုကဘာလဲသိစေချင်ပါတယ်ဟိုနောက်ထပ်လဲဒါမျိုးကားတွေလှပတဲ့နေရာတွေမှာမြန်မာနိုင်ငံရဲ့လှပတဲ့နေရာတွေလှပတဲ့ရှုခင်းတွေမှာဟာလာဟိုထုတ်လုပ် တဲ့ပရိုဇာရီမြန်မြန်ရိုက်နိုင်တော့ပေါ့ကောင်းတော့ဒီကားကပါလဲဆိုတော့ဒီကားကကျွန်တော်ပြောချင်တာကျွန်တော်တို့ဟိုဒီရုပ်ရှင်နေထဲမှာပေါ့เนาะကျွန်တော်တို့ဒီဖြတ်တန်းလာတဲ့ရုပ်ရှင်တက်တန်းတစ်လျှောက်လုံးမှာအဲဒီလိုအဲဒဗန်ရှာဆန်တဲ့ဇက်ကောင်နဲ့အဲဒီမီနီမီမြန်မြန်နဲ့နောက်ပြီးတော့ဟိုပါပေါ့เนาะရိုက်ခုမှုပုံစံ အဲ့တော့ဒီဆောင်းဒီဇိုင်းတွေအဲ့တော့ရုပ်ရှင်အရသာပေါ့เนาะအပြည့်အဝနဲ့ဒါပထမဦးဆုံးကျွန်တော်ဟိုရိုက်ကူးဖြစ်တဲ့အဒဗန်ရှာကားပေါ့เนาะဆိုတော့ဗီဒီယိုတွေထဲမှာတော့ရိုက်ဘူးတယ်ဒါပေမဲ့ဗီဒီယိုကတော့အဒဗန်ရှာရဲ့အရသာကကြတော့ကျွန်တော်ဗီဒီယိုထဲမှာစကရင်သေးတဲ့အခါကျတော့တိတ်ပြီးတော့ခံစားလို့မကောင်းဘူးပေါ့เนาะဆိုတော့ရုပ်ရှင်ဖြစ်တဲ့အခါကျတော့ရုပ်ရှင်ထဲမှာ
ော့ကျွန်တော်ပြိသက်အပါဝင်ပေါ့နော်တခြားရုပ်ရှင်ကိုခြေတဲ့ပြိသက်တွေလဲလာရောက်ကြည့်ရှုပါလို့ကျွန်တော်ဖိတ်ခေါ်ပါခင်ဗျာအခုလက်ရှိအထိယုံတင်ပြသနေတဲ့ရုပ်ရှင်ကာကြီးတွေထဲမှာမရှိတဲ့ဇာလံမျိုးမရှိတဲ့ဇာကားမျိုးပါဒီဇာကားမျိုးကိုဟာလာအခုဆိုရင်ကျွန်တော်တို့ဆယ်လာပိုင်း5ရက်နေမှာမြန်မာနိုင်ငံတပြည်လုံးတပြိုင်တည်းပြသမှာပါပြသတဲ့အခါကျရင်ပြည်သက်ကြီးအတဲကျဲရုပ်ရှင်ကာကြီးကိုလာရောက်အားပေးလဲပါအောင်လို့ပြောချင်ပါတယ်နောက်တစ်ခုကနေမျိုးအောင်ခင်မကောင်းလို့ယူကျင်အောင်ဆောင်းနေတယ်ဆိုတဲ့ဇာကားဘာကြောင့်ပြောခဲ့ရတာလဲဆိုတာတဲကျဲရုပ်ရှင်ကားကြီးကိုကြည့်ပြီးမှအပြေပေါ်ပါလိမ့်မယ်အားလုံးကျေးဇူးတင်ပါတယ်